ချင်မောင်ကြော်ပါမယ်ချင်မောင်တင်တယ်တင်ပြီးလို့ရှိရင်သူ့ကိုခဏပြုတ်သွားပါတော့ပြုတ်ပြီးခြေဝါးကြီးဝါးကိုဖြုတ်ပြီးတက်တုံဖြူနေထောင်းထားစီတဲ့ကိုပူလာရင်စနွေးမှုတ်ထဲနည်းနည်းလေးတော့များသွားတယ်ပေါ့နော်ပြုတ်ဖို့ပြင်တက်တုံထောင်းထားတဲ့တက်တုံအတူထောင်းထားတဲ့ပေါ့နော်တိုက်တယ်ထည့်ပြီးတော့ဝင်တယ်ပြီးတော့အဲ့ချက်တော့မွေးဖြူနေမွေးလာရင်ငရုတ်ခွေးချမ်းထည့်မဆက်ချင်တော့အများကြီးမထည့်ဘူးပြီးတော့သူလည်းမွေးလာရင်ငပိထည့်ငပိကိုပြီးတော့ချီမယ်မွေးလေဒီမှာဒီရမ်းများပြီးတူးမှကြောက်တယ်ပြီးတော့ဘာလို့လဲဆိုတော့ဒီလိုရှော့လိုက်တယ်ပေါ့နော်ဒီနေ့ရှော့ချက်မွေးပြီးပစွန်ကြောက်လေးမှုတ်ကြိတ်ထားတယ်ပြီးတော့ဆက်ပြီးတော့မွေးလိုက်မယ်ပြီးတော့မတူးနဲ့နေနေရအောင်ကြောက်ပြီးတော့ဒီလေးနဲ့ထည့်လိုက်တယ်ပေါ့နော်ပို့ပြီးတော့ကောင်းပါလေလို့ထင်တာပါပဲဒီလေးထည့်ပြီးတော့အဲ့မှာသူကစီးပြန်လာပြီဆိုရင်ခုနကပြုတ်ထားတဲ့ချင်မောင်လေးကိုထည့်လိုက်တယ်ဒီချင်မောင်လေးကိုထည့်ပြီးတော့ငါပြားလေးတစ်စုံထည့်ပေါ့နော်ငပိလေးပါတယ်ပစွန်ကြောက်လေးပါတယ်ဆိုစားမထည့်တော့ဒီစီလေးနဲ့ထည့်ပြီးကျွန်တော်ကိုအိအောင်ပြင်ထားပြီးတော့ဆူလာတယ်ဆိုရင်ရုပ်ပြီးထည့်မှစီပြန်လာတယ်ကျွန်တော်တို့ဒီလေးရပါပြီပြီးရင်တကန်လေးကိုထည့်ပွဲကိုကောင်းတဲ့ချင်မောင်ကြရပါပြီတမစားရမယ်